February 28ရက်တနင်္ဂနွေမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါစစ်တပ်ကအာဏာသိမ်းတာတလနီးပါးရှိလာချိန်မှာလူညုံရေးတပ်ဖွဲ့တွေရဲ့အင်အားသုံးဖြိုခွင်းမှုတွေအကြီးအကျယ်ရှိလာသလိုလူထုကလည်းဒီနေ့မှာပြည်လုံးကျွတ်နဲ့နိုင်ငံတကာအထွေထွေသပိတ်ဆင်နွှဲဖို့ပြင်ဆင်နေပါတယ်။မနေ့ကတော့မြန်မာနိုင်ငံတလွာမြို့ရွာအသီးသီးမှာငင်းညမ်းစွာဆန္ဒပြသူတွေကိုလူညုံရေးတပ်ဖွဲ့တွေကဒုတ်တွေမျက်ရည်ယိုဘုံတွေတနက်တီနဲ့ပြစ်ခတ်ဖြိုခွင်းခဲ့ပြီးဒါဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအကြီးမားဆုံးနိုင်ငံတလွာပြိုင်သူဖြိုခွင်းမှုဖြစ်ပါတယ်။ရန်ကုန်မှာသပိတ်ဆစ်ကျောင်းတွေစုဝေးရာတာမွေ Ocean Seaway Center ရင်းနှီးကုန်းနဲ့လှဲရန်လန်းစုံတို့မှာမနေ့ကပြစ်ခတ်ဖြိုခွင်းမှုတွေရှိခဲ့ပါတယ်။လဲရန်ကဆန္ဒပြမှုမှာတော့ဖမ်းဆီးမှုတွေရှိခဲ့ပြီးအနည်းဆုံးလူ25ရောက်ဖမ်းခံခဲ့ရပါတယ်။အခုလိုရန်ကုန်ကမြင်းနီကုန်းလဲရန်စမ်းကြောင်းတာမွေအပါဝင်ဆန္ဒပြပွဲတွေဖြိုခွင်းခံခဲ့ရပြီးတဲ့နောက်အဲဒီကဖမ်းဆီးခံရသူတွေကိုညနေပိုင်းမှာမင်းတွေကအင်းစိန်ထောင်ကိုပို့ဆောင်ခဲ့ပါတယ်။အချုပ်ကား73စီးလောက်ကိုစစ်ကား2စီးဝန်းရံပို့ဆောင်လာတာမြင်ရတယ်လို့မျက်မြင်တွေကပြောပြီးထောင်ရှိမှာဖန်တာသူတွေကိုပြန်လွှတ်ပေးဖို့မိသားစုဆွေမျိုးတွေနဲ့ပြည်သူတွေကစုယုံရောက်ရှိလျက်ရှိတယ်လို့အဖမ်းခံရသူတွေရေလိုက်ပါဆောင်ရွက်ပေးနေတဲ့ကိုဖုံးမြပိုင်က BBC ကိုပြောပါရယ်အလားတူမန္တလေးမှာဆိုရင်လည်းနေရ2နေရလောက်လူညုံရင်းတပ်ဖွဲ့တွေကဆန္ဒပြသူတွေကိုအင်အားသုံးဖြိုခွင်းခဲ့ပါရယ်မုံရွာမှာဆိုရင်လဲဆန္ဒပြနေတဲ့ပြည်သူတွေကိုလုံခြုံရေးတပ်ဖွဲ့ကအင်အားသုံးပစ်ခတ်ဖြိုခွင်းဖမ်းဆီးခဲ့တာကြောင့်ထိခိုက်ဒဏ်ရာရသူတွေရှိခဲ့တယ်လို့အများအပြားဖမ်းဆီးခံခဲ့ရပါတယ်။မုံရွာမှာမနေ့မနေ့ကသပိတ်စုရဲတစ်ခုဖြစ်တဲ့မုံရွာပြသက်ကျောင်းရှိမှာဆန္ဒပြကျောင်းသားတွေအဖမ်းဆီးခံခဲ့ရတယ်လို့အဲ့ဒီကျောင်းထဲမှာပိတ်မိနေတဲ့ကျောင်းသားတချို့ကပြောပါတယ်။ဒါအပြင်မုံရွာကိစက်ဂျာနယ်ကသတင်းသမားတစ်ယောက်လည်းဖမ်းဆီးခံခဲ့ရပါတယ်။မနေ့ကနိုင်ငံအနှံ့လုံခြုံရေးတပ်ဖွဲ့ရဲ့အကြမ်းဖက်ဖြိုခွင်းဖမ်းဆီးမှုတွေကြောင့်တရက်အတွင်းသတင်းသမား9ယောက်ထံမှနေဖမ်းဆီးခံခဲ့ရပါတယ်။တမြန်နေ့ကလည်းဆန္ဒပြပွဲအတွင်းဂျပန်သတင်းထောက်တစ်ယောက်ဖမ်းဆီးခံခဲ့ရပြီးသူ့ကိုနိုင်ပိုင်းအတွင်းပြန်လွှတ်ပေးခဲ့တယ်လို့ February 24ရက်နေ့ကတော့သတင်းတင်ပြပုံနဲ့ပတ်သက်လို့မုံရွာကသတင်းထောက်အမျိုးသမီး2ယောက်ကိုဖမ်းဆီးကပုံမှန်905ကကြီးနဲ့အမှုဖွင့်ခဲ့ပြီးတဲ့နောက်သူတို့2ယောက်ကိုအာမခံနဲ့ပြန်လွှတ်ပေးခဲ့ပါတယ်။အခုလိုနိုင်ငံတဝန်းဆန္ဒဖော်ထုတ်ပွဲတွေမှာဖမ်းဆီးထိန်းသိမ်းခံခဲ့ရတဲ့သတင်းထောက်တွေပြန်လည်လွတ်မြောက်လာဖို့အတွက် ERA မြန်မာကအကူအညီပေးသွားမယ်လို့ဆိုပါရယ်မြန်မာနိုင်ငံမှာသတင်းထောက်တွေအနေနဲ့အခုလိုကာလမှာဖမ်းဆီးခံနေရတာစာနယ်ဇင်းလွတ်လပ်ခွင့်တွေချိုးဖောက်ခံနေရတာတွေအတွက်လွန်မင်းစိတ်မကောင်းဖြစ်ရပါတယ်လို့လူမှုဆက်ဆံရေးအေဂျင်စီတစ်ခုဖြစ်တဲ့ ERA မြန်မာကပြောပါရယ်မြန်မာနိုင်ငံတလွှားမှာစစ်တပ်ကအာဏာရယူခဲ့ပြီးတဲ့နောက်မငြိမ်မသက်ဖြစ်နေတဲ့ကြားမှာရက်ကွက်မြို့နယ်တိုင်းအသီးသီးမှာအရင်ရက်ကြီးအုပ်ချုပ်ရေးမှုအဟောင်းတချို့က CDM လို့ခေါ်တဲ့အလုံးမစင်းမဲ့အာဏာဖီဆန်ရေးလှုပ်ရှားမှုမှာပါဝင်နေကြသလိုစစ်ကောင်စီကလည်းသူတို့ခံထားတဲ့ရက်ကြီးအုပ်ချုပ်ရေးမှုတွေကိုလူထုကလက်မခံမှုတွေရှိခဲ့တာကြောင့်လူညုံရေးတပ်ဖွဲ့နဲ့ပြည်သူတွေကြားထိတ်တိုက်ရင်ဆိုင်မှုတွေဖြစ်ခဲ့ပါတယ်။ဒါကြောင့်ရန်ကုန်တိုင်းအတွင်းကရက်ကွက်ပေါင်း16ခုရှိတဲ့လှိုင်မြုပ်နယ်မှာတော့ရက်ကွက်ပြည်သူအုပ်ချုပ်ရေးအဖွဲ့တွေဖွဲ့ပြီးကြာကာလပြည်သူအုပ်ချုပ်ရေးအစီအစဉ်တရက်ကိုအကောင့်အထည်ဖော်လျက်ရှိပါရယ်ဒီကိစ္စကိုဥဆောင်လှုပ်ရှားနေတဲ့ NLD ရွေးကောက်ခံအမတ်တယောက်ဖြစ်တဲ့ဦးအောင်ကျော်ကျော်ဦးကိုမိကြည့်ထားပါရယ်ဒါနဲ့ဒီကောင်ကကျွန်တော်တို့ရက်ကွက်အုပ်ချုပ်ရေးမှုအားလုံးအားလည်းစီစဉ်လောက်ထားတယ်အခုနောက်အကောင့်ကြီးကခံတဲ့အုပ်ချုပ်ရေးအားလုံးအားလည်းလောက်ထားတာဆိုတော့အဲ့ဒီစစ်ကောင်စီကခန့်အပ်ထားတဲ့အုပ်ချုပ်ရေးမှုတွေကသူတို့အပေါ်မှာဘာမှဖိအားပေးခံရတာတွေမရှိဘူးလားအော်သူတို့ကကျွန်တော်ပြည်သူကဒါစစ်ကောင်တွေနဲ့မသက်သက်နဲ့ရက်ကွက်ပြည်သူကလက်မခံဘူးဆိုပြီးသူတို့ပြောတာသူတို့လည်းနှုတ်ခတ်ပါလားခုရပိုင်းနေမှာကတော့တာမွေမှာလာပြီးတော့ရုံငန်းဖွင့်လာတော့ဒီရက်ကွက်တွေကဆန့်ကျင်တဲ့လူတွေကိုအကြမ်းဖက်ဖြုတ်ခွင်းတာတွေရှိလာပြီပေါ့အကယ်၍အရေးနဲ့မှဒီလိုင်းမျိုးနေမှာလည်းအဲ့လိုမျိုးလက်မှတ်အင်အားနဲ့လူကြုံရေးတပ်ဖွဲ့ကလာတော့ရုံငန်းတွေကိုဖွင့်ဒီစစ်ကောင်စီကခံထားတဲ့သူတွေအုပ်ချုပ်ရေးမှုတွေကိုဖိအားပေးပြီးတော့ရုံးထိုင်ထိုင်းတာတွေပါပြီးလှုပ်လာရောဘလို့ပြန်ပြီးတော့တုံ့ပြန်မှုရှိလဲရှင်တို့ကတော့ကိုရှင်းပါတယ်သူတို့စစ်ကောင်စီနဲ့မကူပေါင်းဘူးဘဝဆန့်ကျင်တယ်အမှသူတို့ရဲ့အမိန့်ဩဇာတွေလက်မခံဘူးလက်ပကဒီသူအားလုံးတင်ပြနေတဲ့ကြောက်ရတာအဲ့တော့သူတို့ဟိုအတင်းရုံးနေလာဖွင့်ရက်ကောက်ချင်းကိုအစ်လာခံတယ်သူတို့အုပ်ချုပ်ရေးလုပ်ငန်းတွေကျွန်တော်တို့လက်ပတ်မှာပေါ့သူတို့ရဲ့အမိန့်ညွှန်ကြားချက်တွေလက်ပကဘယ်မှလက်မခံဘူးကျွန်တော်တို့ကရက်ကွက်လိုက်ဖွဲ့စည်းတဲ့ဒီအုပ်ချုပ်ရေးအဖွဲ့ဒီမှာတော့တခုတည်းရယ်ကိုတောင်းပြေးတာလည်းမရှိဘူးသူကောင်းဥစ္စာပေါ့နော်ဒီရက်ကွက်လုံးအ
အဲ့ကမှပါတဲ့သူတွေလည်းကျွန်တော်တို့အမိထောက်ပေါ်ရှင်းတာထားတာမရှိဘူး။ဒါပေမဲ့ကျွန်တော်တို့ရက်ကွက်ပုံပြင်ကိစ္စတွေအုပ်စုကိစ္စတွေဒီကြားကလာမှာပေါ့နော်။ဒီသူအတွက်ကိုရည်ရွယ်ပြီးတော့ဒီဟိုဟိုသိစင်းထောက်သေးတာဆက်ကံကထောက်သေးတာအဲ့ကိစ္စတွေပေါ့။အားလုံးကျွန်တော်တို့ရက်ကွက်တွေရက်ကွက်တာတွေပြုပြီးတော့လုပ်ပါပါမယ်။ဒီ Facebook ပေါ်မှာဓာတ်ပုံတွေလည်းတွေ့ရဲ့ရှင်ဒီအကအရန်နေအတားအဆီးတွေလှုပ်ထားတာပေါ့နော်နောက်ပိုင်းမှာလုံလုံရေးတက်ဖွဲ့ကဒီအကအတားအဆီးတွေကိုလာဖယ်ရှားမယ်ဒီလိုပိတ်ဆို့တာတွေကိုအင်အားသုံးပြီးတော့လာပြီးတော့ဖယ်ရှားပြင်ရောဘာလိုမျိုးများစီစဉ်ထားလဲရှင်ကျွန်တော်တို့ဘက်ကတော့ဟိုပိတ်ဆို့တာကအများကြီးရှိတယ်ကျွန်တော်မိန်းမမကြီးအားလုံးဖန်နေကြတယ်ပေါ့နော်ရက်ွက်တစ်စုံနဲ့နေလဲကျွန်တော်တို့စိတ်ထားရေလို့လာဖွင့်နေဖွင့်နေသူတို့ဖြတ်သွားရင်ဖြတ်သွားတယ်ကျွန်တော်တို့ကတော့အဲ့ဒါတော့ဒီဆိုင်ကိုကျွန်တော်တို့ကဒီတော့တွေ့ရမ်းရမ်းနဲ့ပတ်သက်တဲ့ဟာစစ်ကောင်စီကခံနေတာကိုမမခံဘူးစမ်းကြည့်တယ်မပူပေါင်းဘူးနော်အားလုံးကဒီတိုင်းနဲ့ဆုံးဖြတ်ပြီးတော့ဒီဒီနဲ့ထပ်လောက်ကြတာသူတို့နဲ့ကျွန်တော်တို့စိတ်တမ်းမဖြစ်ဘူးသူတို့နဲ့လည်းမပူပေါင်းသူတို့နဲ့လည်းမိဩဇာတယ်ကျွန်တော်မလိုက်တာအခုဒီတရားမြင့်ရဆိုရင်လောက်ကုန်ပြီ CM လုံးမဲ့လူတွေအတွက်ကောဘယ်လိုအစီအမံတွေစီစဉ်ပေးထားလဲရှင်ကျွန်တော်ဆိုင်ရင်းနဲ့ CDN supporting team ကျွန်တော်တို့ကိုတောင်းရတာပါ။အဲဒီမှာရန်ကုန်ပြည်အထိုက်ပြောက်လို့ကျွန်တော်တို့ရှိနေပါတော့နော်။ကျွန်တော်လက်ရှိကျွန်တော်တို့ဆိုင်ရင်းနဲ့မှာတော့ CDN လောက်ထားလို့155ရောက်ပြီ။ဒီတုန်းကလက်ရှိရန်ကုန်ကသိန်း100လောက်ရှိတယ်။အဲတော့လောကကျွန်တော်လိုအပ်တဲ့လူပဲအခုဒီတောင်းနေတယ်။လိုအပ်တဲ့လူကတောင်းနေပါတော့။အဲတော့ကျွန်တော်တို့လက်ရှိတော့အဆင်ပြေနေပါတယ်။ခုလက်တော့ဖြစ်နေတာကဒီညဘက်မှာလိုက်ပြီးတော့ဆွဲတာတွေပေါ့နော်လိုက်ဆန်းတာတွေတိမ့်တဲ့တိမ့်စင်းတောင်ဝင်မှာဖြစ်တယ်ပေါ့နော်ဆိုတော့ဒီလိုအေးထားတဲ့အိမ်မှာကြတော့ဘောဘလို့အကာအကွယ်သေးသွားဖို့ရှိလဲရှင်ဆိုင်ညွနယ်တွေကသူတွေအတွက်ကျွန်တော်တို့ဒီလူလူအချင်းချင်းနဲ့ဆောင်ဆောင်ပေါ့နော်ကျွန်တော်တို့လုံခြုံရေးသမားတွေလည်းဟိုလုံခြုံရေးဖိုက်လည်းဆွဲတာလည်းဒီလူလူဝင်ရင်ပေးတာဝိညာဉ်နဲ့နေရာမှာပေါ့နော်ဟိုနေ့ကရွှေပြည်သားမလို့ဒီနှစ်ဖို့တနက်နေ့ပြေးပြီးတော့ပြစ်သွားတဲ့ဟောင်မျိုးတွေလည်းရှိတော့လေအဲ့လိုမျိုးအနေထားတွေဖြစ်နေတယ်နော်ဘယ်သူကအဲ့လိုဖတ်ပြီးရင်ဆိုင်လို့ရှိလဲရှင်ဟုတ်ကျွန်တော်ရန်ကြီးရဟားတွေကတော့ဒီလိုမျိုးစမ်းသပ်မှုမဖြစ်အောင်ပိန်ပိန်အိမ့်ပိန်လာလို့ပါဟာကျွန်တော်တို့ဒီ NLD ပါတီဝင်တွေလည်းပါတာပေါ့နော်သူတို့နဲ့တော့ကျွန်တော်လူငယ်ပြီးပေါင်းပြီးတော့စမ်းသပ်မှုမရှိအောင်ဖိတ်တိုက်ဆောင်နိုင်အောင်လို့ကျွန်တော်တို့ကြိုးစားပြီးဆောင်နေတာတခါမြန်မာနိုင်ငံမှာအာဏာသိမ်းစစ်ကောင်စီထိန်းချုပ်မှုအောက်မှာရှိနေတဲ့ရုံမြင့်တန်းကြားတွေကနေတဆင့်ကုလသမဂ္ဂဆိုင်ရာမြန်မာအမြဲရန်ကိုယ်စားလှယ်တန်းအမတ်ကြီးဦးကျော်မိုးထွန်းကိုဝန်ထမ်းအဖြစ်ကထုတ်ပယ်လိုက်တယ်လို့စစ်ကောင်စီခန့်နိုင်ငံသားရေးဝန်ကြီးဌာနကိုစားအမြဲရန်တွင်းဝင်ကထုတ်ပြန်ကြေညာခဲ့ပါတယ်။ February 26ရက်နေ့ကကုလသမဂ္ဂအထွေထွေညီလာခံအလို့သဘောဆွေးနွေးပွဲမှာတန်းအမတ်ကြီးကစစ်အာဏာသိမ်းမှုကိုအပြင်းထန်ဆုံးရှုံချကြောင်းစစ်ကောင်စီနဲ့စစ်အစိုးရကိုအတိအမှတ်ပြုတာတွေမလုပ်ကြဘူးနဲ့2020ရွေးကောက်ပွဲရလဒ်ကိုအတိအမှတ်ပြုအောင်စစ်အစိုးရကိုတိုက်တွန်းမှုငြင်းညံ့စွာဆန္ဒပြနေသူတွေအပေါ်လုံခြုံရေးတပ်ဖွဲ့ဝင်တွေကအကြမ်းဖက်ရက်စက်မှုတွေကျူးလွန်နေတာကိုရပ်တန့်အောင်နဲ့စစ်အာဏာသိမ်းမှုကိုချက်ချင်းရပ်ဆိုင်းအောင်အပြင်းထန်ဆုံးအရေးယူဆောင်ရွက်ဖို့အပြင်ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကိုထောက်ခံကြဖို့သူကပြောကြားခဲ့တာဖြစ်ပါတယ်အခုလိုကုလသမဂ္ဂမှာစစ်ကောင်စီကိုစန့်ကျင်ပြီးလူလူဘက်ကရက်တီပြောကြားပေးတာသူဟာမြန်မာတမိုင်းမှာပထမဆုံးတန်မှတ်ကြီးဖြစ်ပါတယ်။တချိန်တည်းမှာ MRTV ကသတင်းသမားတယောက်ဖြစ်တဲ့မပပစန်းကျော်ကိုပြန်ကြားရေးဝန်ကြီးဌာနကတာဝန်ကယာယီရဆိုင်းလိုက်ပါတယ်။ပြီးခဲ့တဲ့ February 12ရက်နေ့ည7:00နာရီကျော်က MRTV ဝန်ထမ်းအင်ယာဝန်းမှရှိတဲ့သူ့နေအိမ်ကိုလူ12ယောက်အုပ်စုလိုက်ဝင်ရောက်ပြီးပစ္စည်းတွေဖျက်ဆီးတာခံခဲ့ရပါတယ်။မပပစမ်းကြော်ဗမာလဲလို့မေးမြန်းပြီးသူ့ခင်ပွန်းကိုပားရိုက်ခါတအိမ်လုံးမှွေနှောက်သွားတဲ့ကိစ္စနဲ့ပတ်သက်လို့စုံစမ်းစစ်ဆေးနေတယ်လို့မနေ့စနေနေ့ကသူ့နေအိမ်ကိုပေးပို့လာတဲ့အမိန့်စာမှာရေးထားပါတယ်။အဲ့ဒီဖြစ်ရနောက်ပိုင်းမပပစမ်းကြော်ဟာအလုပ်ကိုမလာတော့တဲ့အတွက်နောက်တနေ့ February 23ရက်နေ့ကစပြီးသူ့ကိုတာဝန်ကနေယာယီရဆိုင်းလိုက်တယ်လို့စာမှာဖော်ပြထားပါတယ်။မပပစမ်းကြော်ဟာစစ်တပ်ကအာဏာသိမ်းတာကိုကန့်ကွက်တဲ့ CDM လှုပ်ရှားမှုမှာပါဝင်နေသူတယောက်ဖြစ်ပါတယ်။ပြီးခဲ့တဲ့24ရက်နေ့က CDM ကိစ္စနဲ့ပတ်သက်ပြီးရုံးကိုလာရောက်ဖြေရှင်းမှုသူ့ကို MRTV ညွှန်ကြားရေးမှူးတယောက်ကဆက်သွယ်အကြောင်းကြားလာခဲ့ပေမယ့်မလာနိုင်ကြောင်းသူကပြန်လည်အသိပေးခဲ့ပြီးနောက်မှာအခုလိုတာဝန်ကရပ်ဆိုင်းခံခဲ့ရတာဖြစ်ပါတယ်။ဂျပန်နိုင်ငံမှာနေထိုင်တဲ့ကလေးမိခင်အမျိုးသမီးတွေကမနေ့စနေနေ့ကတိုကျိုမြို့ကမြန်မာတန်ယုံရှိမှာတွားရောက်ဆန္ဒပြခဲ့ကြပါတယ်။မိခင်တွေနဲ့ကလေးငယ်တရားကျော်အပါအဝင်လူ900လောက်တက်ရောက်ခဲ့တဲ့အဲ့ဒီဆန္ဒပြပွဲမှာ
နိုင်ငံတော်အတိုင်းအမြန်ပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့သမ္မတဦးဝင်းမြင့်တို့ကိုပြန်လှုပ်ပေးဖို့ကလီမီကင်တွေကတောင်းဆိုခဲ့ကြပါတယ်။ရွေးကောက်ပွဲမှာအန်အယ်ဒီကမဲမတမာမှုတွေရှိတယ်ဆိုတဲ့အကြောင်းပြချက်နဲ့စစ်တပ်ကအာဏာသိမ်းခဲ့ပေမဲ့ဒါကိုကန့်ကွက်တဲ့တနိုင်ငံလုံးကလူတွေလက်မော်ထွက်လာတာကိုကြီးကြီးအပြင် အများစုကဘယ်သူကိုမဲထဲခဲ့တယ်ဆိုတာပေါ်လွင်နေတယ်လို့လည်းသူတို့ကပြောပါတယ်။တခါဂျပန်မြန်မာပါလီမန်များအဖွဲ့ကအောက်လွှတ်တော်ဥက္ကဋ္ဌလည်းဖြစ်လက်ရှိအာနာယပါတီကဝါယင်းအမတ်တယောက်လည်းဖြစ်တဲ့မစ္စတာအီချီဒိုအိုင်ဇာဝါနဲ့အောက်လွှတ်တော်အမတ်ဝါတာနာဘေးတို့ကိုဂျပန်နိုင်ငံမှာနေထိုင်တဲ့မြန်မာလူငယ်တွေနဲ့တိုင်းရင်းသားတွေပါဝင်တဲ့အဖွဲ့က ပြီးခဲ့တဲ့ရက်ပိုင်းအတွင်းကလွှတ်တော်စည်းဝေးခန့်မှမှာတွားရောက်တွေ့ဆုံခဲ့ကြပြီးလက်ရှိမြန်မာနိုင်ငံရဲ့အခြေအနေတွေကိုဆွေးနွေးတင်ပြခဲ့ကြပါတယ်။အဲဒီလိုတွားရောက်ဆွေးနွေးရမှာပါဝင်တဲ့ပညာတော်သင်ကျောင်းသူတယောက်ဖြစ်တဲ့ဒေါက်တာခင်စီယာမြင့်ကိုမိုက်ရောင်ကဆက်သွယ်မေးမြန်းထားပါတယ်။ဒီစစ်အာဏာရှင်စနစ်ရခင်ကနေဟာရခင်ကအတွေ့အကြုံတွေရဲ့နောက်တစ်ခုကဒီဒီမိုကရေစီရရ
Lukuni chupa movie, I never tell you to be a pupia to Javarish. Okay, Erodi, two trees, a pine mali, the Japan and Baka, Belukuni, Zijan Avali. Japan and Bako, Timbiadari, Yazugabono, Japan Nine Ga, Matia Adamabono, Anna Lutare, the Matamarobo, the Mohammed in a pound bido, the child of democracy in a pound bide kama, didn't ninja jet ye you sound your people bono. Matia Pansitare, Yama. So, yeah, gong on you, yellow people. The Amnatas are Jimbata and around say, yeah, yellow deal. The met Pew Kaimbo, CRPH Bono, who is Abu Comedio. The met Pew Biro, the Rugani, the Saint Nanganjin, Sasan Yidi, some of your people, Bono. That would down so get Java. Not who are the Mr. Ichiro Aizawa, but if you let you go to the Magatu, dream with Jonet, you know, you need a Sasan Yishivare. Sangani Jol out to look at it, look your varish. To one eight Saint Jamaro, Sagala San Palita, the Shibarish, and Aro, Kabakula, the Magani, Niman, and ye, you bono. These are Galona, the Magabe, the girl, tea out there, a shimbo, tea out there, those are moon to do. Those are Biro, Nimabima, democracy, Senate Bianne, so move on, couldn't you be basso, a chapter body. Okay, Erody, Japan, Lutto, Matia, Pamia, Pianjo Valley. Okay, Turugaro, the Kurangudia Chini, Adalo, Chini, do Ruti, Lupio, Tituarepono. Sorry, how Pio Valen Audima, Yibare Chadu, Tukurai, Matabi de Kama, the cabin, a soya appointment, you want to be a mirror, Piane Pioso, Biba Melo, to Pio Tavarish. Now, Conapio, Kuratamaga, to the day Mujogule, to Sagala San Piole Pamelo, Pio like Parish. Manigog Zagere, Premier League Bolongwari, Maman City, West Ham go, Nagod Gone, Nayage Bari, the car, West Brom, Brighton go, Aston Villa, Leeds go, the Go Go Machine, Didi Nayage Javarishin. BBC got told in it season to Domenago, www.bbcworldservice.com/podcastgarney, download Lokbi Nasanai Barishin.